ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ခရိုင်မူဆယ်မြို့ကောင်းမှုတုံရက်ကွက်စက်မှုနယ်မြေအတွင်းမှာရှိတဲ့ရွှေတောင်တန်းကားဝက်လျှော့ရုံမှာဇူလိုင်24ရက်နေ့ဒီကနေ့မနက်2နာရီခန့်ကမီးလောင်မှုဖြစ်ပွားခဲ့ရာကားနဲ့ဆိုင်ကယ်တွေမီးလောင်မှုဖြစ်ပွားခဲ့ပြီးပိုင်ရှင်ကိုအမှုဖွင့်အရေးယူထားတယ်လို့သိရပါတယ်အဆိုပါကားဝက်လျှော့မီးလောင်မှုကြောင့်သွမိုးအုပ်ကကွန်ကရစ်ခင်းကားဝက်လျှော့မှာပြုပြင်မှုရပ်တန့်ထားတဲ့မော်တော်ယာဉ်အဟောင်း၈စီးဆိုင်ကယ်အဟောင်း10စီးတို့မီးလောင်ဆုံးရှုံးခဲ့ပြီးကာလာတံမိုငွေကျပ်34သိန်း3000ခန့်ရှိတယ်လို့သိရပါဗျ။အဆိုပါမီးလောင်ရာနေရာကိုနနက်2နာရီ6မိနစ်အချိန်ခန့်မှာမူဆယ်ခရိုင်မီးသတ်တပ်ဖွဲ့ကမီးသတ်ယာဉ်၄စီးရေတပ်ယာဉ်၄စီးအုပ်ချုပ်မှုယာဉ်2စီးအရန်မီးသတ်ယာဉ်2စီးတို့နဲ့အတူဒေသခံပြည်သူတွေနဲ့မီးငြိမ်းသတ်ခဲ့ရာနနက်2နာရီ25မိနစ်ခန့်မှာမီးထိန်းနိုင်ခဲ့ပြီးနှစ်နာရီမိနစ်50ခန့်မှာမီးငြိမ်းခဲ့တယ်လို့သိရပါတယ်။အဆိုပါမီးလောင်ကျွမ်းမှုနဲ့ပတ်သက်ပြီးဝက်ရှော့ပိုင်ရှင်ကိုမူဆယ်မြို့မှရဲစခန်းကအမှုဖွင့်လှစ်ပြီးဆက်လက်ဆောင်ရွက်နေတယ်လို့သိရပါတယ်။